နိုင်ငံတကာအနေနဲ့စစ်အုပ်စုကိုဆက်လက်ဖဲ့ကျဉ်ထားပြီးပိတ်ဆို့အရေးယူမှုတွေကိုပြင်းပြင်းထန်ထန်လှုပ်ဆောင်ပေးဖို့အပြင်စစ်တပ်ရဲ့လူ့အခွင့်အရေးချုပ်ဖောက်တာတွေကိုခံနေရတဲ့မြန်မာပြည်သူပြည်သားတွေကိုကူညီခြင်းအဖြစ်ကဘာကြီးမှာစစ်အာဏာရှင်တွေအတွက်နေရာမရှိဘူးဆိုတာကိုတတ်တည်ပြကြရမှာဖြစ်တယ်လို့ UNG ယာယီဓမ္မရဒူဝါလက်ရှိလာကပြောဆိုလိုက်ပါတယ်ဒီတင်းကိုတော့နူးနူးကတင်ဆက်ပေးထားပါတယ်ပြည်သူခုခံတော်လှန်စစ်ကြေညာခြင်းနနစ်ပြည်နိုင်ငံတော်အခြေပြုမိန့်ခွန်းမှာ UNG ရဲ့တမတကအခုလိုထည့်သွင်းပြောကြားခဲ့တာဖြစ်ပါတယ်။နိုင်ငံတကာကထိရောက်စွာကူညီရင်းလူထုထိခိုက်မှုနည်းပြီးတော့အောင်ပွဲအမြန်ရရှိမှာဖြစ်ပါတယ်။တစ်ဖက်မှာစစ်ကောင်စီအတွက်ငွေကြေးစီစဉ်မှုတွေအားလုံးကိုဖျက်တောက်ပြီးလက်နက်ခေယံနဲ့လေစီဝေမှုတွေကိုပြင်းပြင်းထန်ထန်ပိတ်ဆို့ကန့်သတ်ဖို့တောင်းဆိုတိုက်တွန်းလိုပါတယ်နိုင်ငံတကာဆွေးရများအနေနဲ့အကြမ်းဖက်စစ်ကောင်စီကိုအတိအမှတ်မပြုဘဲဆက်လက်ဖေကျင်ထားပြီးဒီကနေ့ကဘာကြီးမှာစစ်အာဏာရှင်တွေအတွက်နေရာမရှိဘူးဆိုတာကိုတက်တည်ပြကြရမှာဖြစ်ပါတယ်စစ်အာဏာသိမ်းပြီးကလေးကအခုနှစ်ဩဂုတ်လအထိရရှိထားတဲ့အချက်အလက်တွေအရစစ်ကောင်စီတပ်ရဲ့စီရဲပြမအရကြပြမမခွဲခြားပေးအကြမ်းဖက်တိုက်ခိုက်မှုတွေကြောင့်အရတပီတူ423ယောက်တင်ဆောင်ခဲ့ရတဲ့အပြင်လူနေအိမ်ဘာသာရေးအဆောက်အဦတွေကိုလေလေချောင်းတိုက်ခိုက်မှု1400ကျော်ပြုတ်လုခဲ့တယ်လို့ UNG ကဆိုပါတယ်လက်ရှိမှာစစ်ကောင်စစ်တပ်ဟာလူသားမျိုးနွယ်အပေါ်ကျွလွန်တဲ့စစ်ရဇဝမှုတွေကိုပြောင်ပြောင်ကြကြကျွလွန်နေပြီးအပြစ်ပေးအရေးယူတာတွေကလည်းကျဉ်လွန်နေတဲ့အကျွတ်အပြစ်ပေးအရေးယူနိုင်ဖို့နိုင်ငံတကာအနေနဲ့ကူညီလှုပ်ဆောင်ပေးဖို့လိုအပ်တယ်လို့ UNG ကဆိုပါတယ်ကြပြင်းစစ်ကောင်စီတပ်ရဲ့လူအခွင့်အရေးချုပ်ဖောက်မှုတွေကိုခံနေရတဲ့မြန်မာပြည်သူတွေကိုကူညီရမှာလေစစ်တပ်နဲ့ပူးပေါင်းလို့ဆောင်မှုတွေကိုရပ်တန့်ပြီးတရိတ်ကူညီပံ့ပိုးနိုင်မယ့်နိလန်းတွေကိုရှာဖွေဖို့ UNG ရဲ့တမတာကတိုက်တွန်းချပါတယ်။အချမ်းဘက်စစ်ကောင်စီကစစ်ဘက်အရဘက်ခွဲခြားမှုမရှိပြစ်ခတ်တိုက်ခိုက်မှုကြောင့်နေရွတ်ထွက်ပြေးနေရတဲ့ဒုက္ခတွေတွေနဲ့စစ်ဘက်ရှောင်းတွေဒုက္ခတွေစခန်းတွေကရိုဟင်ဂျာပြည်သူတွေမူခမုန်တိုင်းတန်တဲ့ရခိုင်ပြည်သူတွေဒီလူတွေအလုံးအတွက်လူသားစာနာမှုအကူအညီတွေအရေးပေါ်လိုအပ်နေပါတယ်နိုင်ငံတကာအကူအညီတွေဟာပေးကားပေးမရဆိုသလိုအဓိကလိုအပ်နေတဲ့ပြည်သူတွေထိုင်မရောက်ပါဘူးမြေပြင်မှာထိရောက်မှုမရှိနိုင်တဲ့အချမ်းဖက်စစ်အုပ်စုကဒစင်ကူညီထောက်ပံ့မှုများကိုရပ်ဆိုင်ပြီးလက်တွေ့မြေပြင်ကဒုက္ခရောက်နေတဲ့ပြည်သူတွေထံတိုက်ရိုက်ကိုညီပံ့ပိုးနိုင်မဲ့နေလမ်းများကိုဆောင်ရွက်ကြဖို့အထူးတိုက်တွန်းလိုပါတယ်စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်အာဏာသိမ်းမှုကိုလက်မခံတဲ့ပြည်သူလူထုတွေဟာငြင်းချမ်းစွာဆန္ဒထုတ်ဖို့ခဲ့ကြတယ်လို့2020ခုနှစ်ရွေးကောက်ပွဲအနိုင်ရလွတ်တော်ကိုယ်စားလှယ်တွေကလည်းပြည်ထောင်စုလွတ်တော်ကိုယ်စားပြုကော်မတီ CRPH နဲ့အမျိုးသားညီညွတ်ရေးအစိုးရ NUG ကိုဖွဲ့စည်းခဲ့တာဖြစ်ပါတယ်